အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့နေရှာရဲ့ tutorial နေ့ video ပြန်လည်ကြိုဆိုလိုက်ပါတယ်ဒီ tutorial ထဲမှာဆိုရင်ကျွန်တော်ဒီ video တွေကိုကျွန်တော် snapshot လို့လုပ်မယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီ free frame effect တွေဘယ်လိုမျိုးလုပ်ရမလဲပေါ့နော် okay ကျွန်တော်အနေနဲ့လုပ်ပြမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်နမူနာ video လေးကိုကြည့်ကြရအောင်ဒါဆိုရင်ကျွန်တော်စကြရအောင်ပါနော်ကျွန်တော် snapshot လုပ်တဲ့ပုံစံကျွန်တော်၃မျိုးပြောပြမှာဖြစ်ပါတယ်ပထမဆုံး၃မျိုးကိုကျွန်တော်တို့စကြရအောင်ပါနော် okay ဒါဆိုရင်ကျွန်တော်တို့ဗီဒီယိုတစ်ခုခုကိုထည့်သွင်းလိုက်ပါနော်ဒါဆိုရင်ပထမဗီဒီယိုမှာဒီ frame ကိုကျွန်တော်တို့ screenshot ရိုက်ပါပါနော်ကျွန်တော်ပုံမှန်ကတော့ဗီဒီယို footage တစ်ခုဖြစ်တယ်ဒါပေမဲ့ကျွန်တော်ကဒီ collage နဲ့နေရာရောက်ရင်ကျွန်တော် snapshot ရိုက်ပါပါနော်ဒီ screen ကိုအဲဆိုရင်ကျွန်တော်ဒီနေရာလေးကိုကျွန်တော် screenshot ရိုက်ပါမှာနော်အဲဆိုရင်ကျွန်တော်ဒီနေရာမှာရှိတဲ့ export frame ပေါ့အဲဆိုရင်ဒီကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးတဲ့ဒီမှာကျွန်တော်နာမည်ပြောင်းလို့ရတယ်ပေါ့နော် video 1ဆို video 1ပေါ့ကျွန်တော်ထားပါတော့ကျွန်တော် video 1လို့ပြောင်းလိုက်မှာနော် v1 ပေါ့အဲဆိုရင်ကျွန်တော်နောက်ပြီးတော့ format တွေကိုလည်းကျွန်တော်တို့ change လုပ်ရပါသေးတယ်ကျွန်တော်တို့တခြားသော size ယူလို့ရတယ်ပေါ့နော် png ယူလို့ရတယ်နောက်ပြီးကျွန်တော်ကတော့ jpeg နဲ့ပဲထုတ်လိုက်မှာပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီကောင်ကို map ပေးရမယ် map မပေးဘူးဆိုရင်ကျွန်တော်တို့ဟုတ်ဒီ project တွေဝင်လာမှာမဟုတ်ပါเนาะကျွန်တော်ဒီကောင်ကို map ပေးလိုက်မယ်ပြီးတော့ကျွန်တော်ဘယ်နေရာမှာတိမ်းမယ်ဆိုတာလေကျွန်တော် location ထားလို့ရတယ်ပေါ့เนาะပြီးရင်ကျွန်တော် okay နေလိုက်မယ်ပြီးရင်ကျွန်တော် project မှာပေါ့เนาะကျွန်တော်တက်ဖို့ကြာလာပြီအဲ့ဆိုရင်ကျွန်တော်တို့ကစိတ်ကြိုက်ဆွဲထည့်လို့မရဘာဖြစ်လို့လဲကျွန်တော်ဒီနေရာဒီ frame နေရာမှာကျွန်တော်က screenshot ရိုက်ထားတာဖြစ်တဲ့အတွက်ဒီကောင်လာထည့်တဲ့ခါကျရင်လေပေါ့เนาะဒီ frame နေရာမှာပဲထည့်ရမှာဖြစ်ပါတယ်ပေါ့เนาะအဲ့ဆိုဒီကောင်ကိုကျွန်တော်ဆွဲထည့်လိုက်မယ်ဒီ frame နေရာမှာပဲလာထည့်ရမှာဖြစ်တယ်အဲ့ဒါမှသူကလာတာနဲ့ပေါ့เนาะဒီလိုမျိုးလာလာနဲ့ရက်တော်မှာဖြစ်ပါတယ်ပေါ့နော်အဲကြောင့်ကျွန်တော်ကဒီနေရာမှာလာထည့်မယ်ဆိုတာမတည့်တော့ဘူးပေါ့နော်အဲဆိုရင်ဒါကတော့နံပါတ်1နီလန်ပဲဖြစ်ပါတယ်ပေါ့နော်ဘယ်နေရာထိထိပဲထားပါတော့ကျွန်တော်အဆုံးထိထားမလားเนาะဒီလောက်ထားပြီးရင်အဲဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်တော့ကျွန်တော်ဒီကောင်ကိုခတ်လိုက်မယ်ပြီးတာနဲ့ကျွန်တော်เนาะ VPN ယူတယ်ပြီးတော့ဒီကောင်ကိုဒီအရှိကိုဆွဲလိုက်တယ်ပေါ့နော်အဲမှာ तू က play လိုက်တဲ့ခါမှာเนาะပြီးတာနဲ့ तू ဒီမှာပုံမှန်နေရာပြန်ရမှာပေါ့နော်အဲလိုပုံစံမျိုးဖြစ်မယ်အဲ့ဒါကိုဒီကောင်ကိုကျွန်တော်တို့အရှိအတူပြန်ဆွဲလိုက်ရတယ်ပြီးတော့ကျွန်တော်အောက်ချပြီးတော့ဒီလိုမျိုးလုပ်လိုက်မယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီလိုပုံစံလေးဖြစ်သွားမှာเนาะ okay snapshot လောက်လိုက်တာပေါ့ဥမာကင်မရာရိုက်တဲ့ effect ပုံစံမျိုးဆိုရင် clap အဲ့လိုပုံစံမျိုးနဲ့ပြီးတော့မှပြန်သွားတာပေါ့เนาะအဲ့လိုမျိုးပုံစံမျိုး effect လေးလုပ်လိုက်ရတယ်ပေါ့เนาะအဲ့ဆိုနံပါတ်1နီလန်ကိုသွားမှာပေါ့เนาะနံပါတ်1နီလန်ကတော့ကျွန်တော်တို့ screenshot လုပ်မယ်ဆိုရင်တော့ပေါ့เนาะအဲ့ကျွန်တော်ဘယ်နေရာမှာ screenshot လုပ်ချင်တာလဲအဲ့ဒီနေရာလေးမှာကျွန်တော် screenshot လုပ်လိုက်မယ်ဆိုရင်အဲ့ဆိုရင်ကျွန်တော်ဒီကောင်ကိုတစ်ချက်နှိပ်လိုက်ပြီးတော့ right click ကိုနှိပ်ပြီးတော့ add frame ဟိုးပေါ့เนาะအဲ့ဒါကိုနှိပ်လိုက်မယ်ဆိုတာဒီနေရာကတော့ frame ကိုဟိုးလိုက်ပြီပေါ့เนาะဆုပ်ကင်လိုက်ပြီဆိုရင်သူက screenshot ဖြစ်သွားပြီokay အဲ့ဆိုရင်ကျွန်တော်ဒီကောက်ကိုဆွဲတင်မယ်ပြီးတော့ဒီအောက်ကိုဒီလောက်အရှိထားလိုက်မယ်ပြီးတော့ကျွန်တော်ဒီကောက်ကိုခက်လိုက်မယ်နော် keyboard ပေါ်ကပေါ့နော် c ကိုနှိပ်လိုက်ရတယ်ဒီနေရာမှာနှိပ်လိုက်ရတယ်ပြီးရင်ကျွန်တော်ခက်လိုက်မယ်အဲပြီးရင်ဒီကောက်ကိုနော်ကျွန်တော်ဒီအဲဒီအနောက်ထိဆွဲလိုက်မယ်ပေါ့နော်ပြီးရတဲ့ဒီလိုဖြစ်သွားမယ်ပြီးရတဲ့သူကပုံမှန်အတိုင်းပြန်လာပေါ့နော်အဲ့လိုမျိုးဒါကတော့ပုံစံနှစ်ဖြစ်ပါတယ် okay နောက်ထပ်နီလန်တစ်မျိုးပေါ့နော်နောက်ထပ်နံပါတ်3နီလန်ကတော့ကျွန်တော်ဒီကောက်ကိုကျွန်တော်ပေးနေရမှာ screenshot လုပ်ချင်တာလဲဒီ spin လန်တဲ့အချိန်မှာကျွန်တော်ရိုက်လိုက်ရပါတော့အဲ့ဆိုရင်ဒီနေရာမှာကျွန်တော်ရိုက်မှာဖြစ်တဲ့အတွက်ကျွန်တော်ဒီကောင်ကိုတစ်ချက်နှိပ်မယ်ပြီးတော့ left click ပေါ့နော်ကျွန်တော်ဖိပြီးတော့ကျွန်တော်ဒီမှာ insert frame hole เนาะ cement ကိုနှိပ်လိုက်ပါတော့အဲ့တော့တစ်ချက်နှိပ်လိုက်ပြီဆိုတော့ तू ကတစ်ခါတည်းပဲကိုယ့်ကို2စက္ကန့်ပေါ့နော် तू ဖြတ်ပေးလိုက်တယ်ပေါ့ frame hole 2စက္ကန့်ပေါ့နော်အဲ့ဆိုကျွန်တော် play ကြည့်မယ်1 2 3အဲ့ okay နော် frame 2စက္ကန့်ပြည့်သွားပြီဆိုတာနဲ့ तू ကတစ်ခါတည်းပဲပြန်လာပေးတာပေါ့နော်ဒီကောင်ကကြတော့ तू က time limit ထည့်ပေးတယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်နီလန်3မျိုးတော့သိသွားပြီပေါ့เนาะဒါဆို screenshot လေးလောက်တဲ့နီလန်ကတော့3မျိုးကျွန်တော်သိသွားပြီအဲဆိုရင်ကျွန်တော်ကဒီကောင်ကိုပေါ့เนาะတဘာဝကြာအောင်မှာတစ် frame နဲ့ frame ကူးတဲ့ခါမှာဒီမျိုးရက်သွားတယ်ဆိုပေမဲ့ကျွန်တော်ကဂျာတဲ့ effect ထည့်ဖို့လောက်ပါအောင်ပေါ့เนาะဒီနေရာမှာကျွန်တော်ဗာထည့်မယ်ဆိုတော့ dit to y ပေါ့เนาะအဲဆို effect တွေသွားပြီးတော့ကျွန်တော်ဒီမှာအဲပုံမှန်ဆိုရင် video transition ပြီးတော့မှကျွန်တော် dissolve တွေကပေါ့เนาะ dit to y အဲဒါဆိုရင်ကျွန်တော်ဒီကောင်ကိုဒီနေရာမှာထားလိုက်ပေါ့เนาะ okay နောက်ပြီးတော့ဒီကောင်အနောက်မှာလည်းထားမယ်ပြီးရင်ကျွန်တော်လိုသလိုနည်းနည်းလေးဆွဲပြီးတော့ adjust လုပ်မယ်ပြီးတဲ့ခါမှာကျွန်တော် play ကြည့်မယ်ဒါဆိုရင်ဥမာကင်မရာ effect ပုံစံမျိုးတွေပေါ့နော်နေရာမှာကျွန်တော်လာတယ် clap okay ဒါဆိုရင်ပြီးတော့မှပြန်လာတယ်ပေါ့နော်အဲ့လိုပုံစံမျိုးတွေလုပ်လို့ရတယ်ပေါ့နော် okay အဲ့ဒါကတော့ effect number 1ပေါ့နော်ကျွန်တော်တို့နောက်တစ်ခုကလည်းကြတော့ကျွန်တော်တို့ကဒီကောင်ကိုကျွန်တော်ရိုက်လိုက်တာနဲ့ပေါ့နော်ဒါ color ပြောင်းသွားတဲ့ပုံစံမျိုးလေးလုပ်လို့ရတယ်အဲ့အချိန်မှာကျွန်တော်တို့ကတခြားသော color တွေပေါ့နော်ဥမာ black and white ပုံစံမျိုးတွေ okay black and white ဟာကိုကျွန်တော်ဒီလေးကိုဆွဲထည့်လိုက်မယ်ပေါ့နော်အဲ့ဆိုရင်ဒီလိုပုံစံမျိုးဖြစ်သွားမှာပေါ့ပြီးရတယ်ပါပြန်လာတာပေါ့နော်အဲ့ဒါ effect အမျိုးမျိုးကျွန်တော်ထည့်လိုက်ရတယ်နောက်ပြီးတော့ကျွန်တော်တို့တခြားသော effect ဒီ tint တို့ပါတို့ပေါ့နော်ကျွန်တော်တို့ရိုက်လိုက်တဲ့ပုံစံတွေကတမျိုးပြောင်းသွားတဲ့ပုံစံမျိုးတွေကိုကျွန်တော်တို့ပြန်ပြီးတော့ပြင်လို့ရတာပေါ့နော်အဲ့ဆိုရင်
โอเคကျွန်တော်ဒီလိုမျိုးလေးတွေပေါ့เนาะအယောင်လေးတွေကိုကစားလို့ရပါတယ်အဲ့လိုမျိုးလေးတွေပေါ့เนาะကျွန်တော်ဒါလိုသလိုကိုယ့်ရဲ့ effect လေးတွေကိုပုံစံမျိုးတုံးလို့ရတယ်ပေါ့เนาะโอเคနောက်ဆိုရင်ဗီဒီယိုတစ်ပတ်ကိုထပ်ကြည့်မယ်ပေါ့เนาะကျွန်တော်တို့အဲဆိုရင်နောက်ထပ်ဒီကောင်မှလည်းတူတူပဲကျွန်တော်တို့ effect လေးတွေတော့เนาะတုံးလို့ရတယ်ကျွန်တော်တို့ဒါဟိုတခြားတော့ပေါ့เนาะ leaf color နဲ့ကျွန်တော်တုံးကြည့်မှာပေါ့เนาะโอเคဒီကောင်ကိုကျွန်တော်ဆွဲထည့်လိုက်မယ်။နော်ဒီအလဲမှာပေါ့ရက်သွားတဲ့ဟာကိုကျွန်တော်ဆွဲထည့်လိုက်မယ်ပြီးတော့မှကျွန်တော် effect control တွေပြန်လာပြီးတော့ကျွန်တော်ဘယ်နေရာမှာ select မှတ်မလဲပေါ့နော်ကျွန်တော်အစိမ်းအောင် select မှတ်လိုက်မယ်။အဲလိုမျိုးပုံစံမျိုးလေးတွေပေါ့ဒါမှမဟုတ်ကျွန်တော်ပြန်အောင် select မှတ်မယ်။ဒါဆိုရင်ကျွန်တော်ရဲ့ဂျူတိုရီကတော့ဒီလောက်ပါပေါ့နော်အားလုံးပဲပေါ့နော်ကိုယ့်ရဲ့ဗီဒီယိုတွေကို screenshot ရိုက်ခြင်းနဲ့ဆိုရင်ကျွန်တော်ဒီလိုပုံစံမျိုးနဲ့လည်း screenshot ရိုက်ပြီးတော့ဒီလို effect မျိုးလေးတုံးလို့ရပါတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဗီဒီယိုလေးကိုကြည့်နေတတ်မယ်လို့မျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုတွေကိုစောင့်မျှော်ရင်းနဲ့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတော့ခေါင်းလောင်းလေးကိုနှိပ်ထားခြင်းအဖြစ်အချိန်နဲ့တပြေးညီလေ့လာနိုင်မှာဖြစ်ပါတယ်ယေရှုတင်ပါတယ်